ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ယနေ့စာအုပ်အစီအစဉ်ကနေပြီးတော့ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှလည်းစာအုပ်လည်းကောင်းချက်ရလည်းလည်းကူတဲ့ဟင်းချက်နီးလန်းကောင်းနေနဲ့ချက်ပြီးတော့တင်ဆက်ပေးသွားအောင်ပါ။ဒီနေ့ပဲကျွန်တော်ရွေးချယ်ထားတဲ့ဟင်းလန်းတစ်ခုရှိပါတယ်။အဲ့ဒါဘာလဲဆိုတော့ပထမတစ်ခုကချက်ချင်းပုံသေးဒီအသားကိုလိုချင်လို့ပါဗျာ။အချက်သားပြားလေးတွေကိုကျွန်တော်သီးမယ်။ပြီးလို့ရှိရင်ချက်ချင်းလေးနဲ့နေပြီးတော့ကြော်မယ်။ပြီးတော့မှမုံမဲရဲ့ခယူးစီရဲ့ပြီးတော့ပြားရည်နဲ့ဒါကတော့အနက်မွေးတဲ့နံနက်ပွင့်နဲ့ကိုကျွန်တော်ရောပြီးတော့ချက်မှာပါ။ရတာတော့တကယ်ကိုတမှုထူးကြပါလေ။ကဲနောက်တစ်ခုကကြတော့ဝသားဝသားကိုကျွန်တော်နှလုံးစင်သားကြိတ်ထားတဲ့အသားကိုယူမယ်။ပြီးလို့ရှိရင်ဘန်ကော်ပီစိန်လေးပေါ့။ဘန်ကော်ပီစိန်လေးရဲ့ဒါကကျတော့ salary လို့ခေါ်တဲ့ကျွန်တော်တရုတ်နိုင်ငံလေးတစ်ခုရဲ့။ကဲနောက်တစ်ခုကကြတော့ဒါသတ္တမေလေးရဲ့မုံမေလေးနဲ့ချက်ပြီးတော့ချက်မှာပါ။ဒါကတော့ကော်ရီဟင်းညိုလေးပေါ့။အဲဒီနှစ်ခုကဆိုရင်တော့တကယ်ကိုလိုက်ဖတ်တယ်။ရတာလည်းတကယ်ရှိပြီးတော့စားလို့လည်းရန်ကုန်ကောင်းပါလေဗျ။အဲ့တော့ကျွန်တော်စားပြီးတော့ချက်လိုက်ရအောင်။ချက်တော့မယ်ဆိုရင်ကျွန်တော်အရင်ဆုံးပထမအောင်ဆုံးအနေနဲ့ရသားလေးကိုပါပါလေးလေးပြီးတော့အရသာနေပြီးတော့နှက်ထားလိုက်မယ်။အဲ့တော့အရသာနေပြီးတော့မှနှက်ခင်မှာဒီမှာပါဝင်ပစ္စည်းလေးတွေအရင်ဆုံးကျွန်တော်စားပြီးတော့ဖြေလိုက်အောင်။ပါဝင်ပစ္စည်းလေးတွေကရသားမှာကျွန်တော်တို့မှုမဲသုံးမယ်။ပြီးရင်ချက်သွန်ဖြူနေခြင်းကိုစစ်တပ်ဖို့အတွက်ကိုကျွန်တော်တို့ဖြေရအောင်။အဲ့တော့ချက်သွန်ဒီလေး Okay ပြီးသွားရင်တော့ကျွန်တော်ချက်သွန်ဒီလေးတွေကိုပါလေးခွာလိုက်တော့ခုကျွန်တော်ချက်မဲ့ကြက်တန်းလေးကနည်းနည်းထူးခြားသွားဆိုတော့ဘာကြောင့်လဲဆိုတော့ဒီနေ့မှဆိုရင်တော့ပြားရည်လေးနည်းနည်းတုံးထားတယ်အချိုလေးပေါ့ပြီးလို့ရှင်နည်းနည်းပွင့်နံလေးရတယ်မှုရတယ်ဆိုတော့ရတာကတော့တမှုထူးခြားသွားမှာပါတကယ်ကိုလည်းစားလို့ကောင်းတယ်ရတာလည်းရှိပါတယ်ဒါဆိုရင်ကျွန်တော်စီချန်စတိုင်လို့လည်းပြောလို့ရပါတယ်ကြက်သွန်နီလေးကိုလည်းအဖတ်တီခွာပြီးသွားပြီဆိုတော့ကြက်သွန်ဖြူလေးကိုထားပြရမယ်ကျွန်တော်ဒီကြားပြရိုက်ထားတာလေးချက်လောက်ကိုလည်းဒီမှာဖယ်ပြီးချေထားမယ်။ပြီးသွားရင်ချင်းကိုလည်းများများသုံးမယ်။ပါပါလေးလေးမယ်။ချင်းထည့်မယ်။ပြီးသွားရင်ကျွန်တော်တို့မှုမဲကိုလီးရအောင်။မှုမဲကိုကြောက်ဒီနေ့မှဆိုရင်တော့စားရတယ်။ပုံစားလို့ကောင်းအောင်အခြားစားတွေပုံပြီးစိတ်ဝင်တာမြန်သွားအောင်လို့ကျွန်တော်ပါပါလေးလီးရအောင်။ဆိုတော့မှုမဲကိုလည်းပြန်ပေးလေးမှာဖယ်ပြီးတော့ထည့်ထားလိုက်မယ်။ကြော်လီလဲစားနဲ့နောက်ဟင်းလျာတွက်ကိုခါရဲထည့်ပြီးတော့ကြည့်လိုက်ရအောင်။ဟင်းရီတွက်ကလည်းကျွန်တော်စောစောကပြောခဲ့တဲ့ salary တရုတ်နိုင်ငံအရှိုးယူမယ်။ပြီးရင်ပါပါလေးလေးမယ်။ဒီဝိုင်းနောက်ထပ်ပါဝင်စစ်တစ်ခုကဘန်ကော်ပီစိန်ဘန်ကော်ပီစိန်ကိုလည်းကျွန်တော်တေးသေးလေးရှိပဲဒီခင်းထဲမှာဆိုရင်တော့ကျွန်တော်ဘန်ကော်ပီစိန်လေးကိုအဓိကအပေါ်ရင်အပွင့်လေးတွေကိုပဲထားပြီးရွှေမယ်ဟိုဆိုတော့တော်လေးကိုစုံစုံလင်လင်ဖြစ်သွားပြီစုံစုံလင်လင်ဖြစ်သွားပြီဆိုတော့ကျွန်တော်စပြီးတော့ချက်သားကိုစပြီးထည့်လို့ရတယ်ကဲချက်သားလီးဖို့အတွက်ကိုလေးလေးကိုပြီးတော့ပြင်ဆင်လိုက်ရအောင်ဒီလိုကျွန်တော်ချက်သားကိုကျွန်တော်တို့ခက်ပါပါလေးမဟုတ်ခက်ချွချွလေးမဟုတ်အနေတော်လေးကျွန်တော်စပြီးတော့လီးမယ်လီးမယ်ဆိုတော့ကျခြင်းပုံခေကိုနေပြထုတ်လိုက်ပြီလို့ရှိရင်အသားပဲယူမယ်ချက်သားလေးတွေကိုမထူမပါအတုံးလေးတွေတုံးမယ်ကဲချက်သားလေးလီးပြီးသွားပြီဆိုတော့ချက်သားလေးကိုရှာလာနေလဲရအောင်ကျတော့နေဖို့တော့ကကျွန်တော်ပါဝင်ပစ္စည်းလေးဖြစ်တဲ့ကြက်သားမှုန့်လေးထည့်မယ်ပြီးတော့ရင်တကြားလေးနည်းနည်းထည့်မယ်
ပြီးတော့เนาะစက်တိုင်းညှိနှိုင်းကိုပြဖို့အတွက်ကိုငွေရောကောင်းလေးထည့်မယ်ပြီးတော့ရင်စက်သားမှာအကြလိုက်ပို့ပြီးစီးပိုင်ရောသွားဖို့အတွက်ကိုကောင်းမုတ်ထည့်မယ်ပြီးတော့ရင်တော့စီလေးနည်းနည်းထည့်မယ်စက်သားကိုကျလာဆုံးသွားပြီဆိုတော့တခုတော့ကြံသေးတယ်ဗျအဲ့ဒါဘာလဲဆိုတော့တင်းနှင်းရဲ့အထူးခြားချက်ပေါ့ကျက်သားမှလည်းဂျင်းညံလေးမွေးနေဖို့အတွက်ကိုကျွန်တော်တို့ကနေပြောဂျင်းကိုကျိတ်ထားတယ်အဲ့ဂျင်းအရေးလေးကိုညှစ်ပြီးတော့ထည့်ပါပါအဲ့မှာကျက်သားညှိနှံလေးပို့ပြီးပြောင်းမယ်စားတဲ့ခါကျရင်လည်းအရသာပို့ပြီးရရှိတာပေါ့ဗျာတော့ဂျင်းကျိတ်ထားတဲ့ဟာလေးကိုကျွန်တော်ယူမယ်ပြီးရင်ရှင်းနှစ်ထည့်မယ်ချင်းရည်လေးညှစ်ထည့်ပြီးသွားဆိုတော့ကျက်သားကိုအရသာလေးနေအောင်ဒီတဲ့ပုံပြီးနည်းနည်းလေးစီးသွားဖို့အတွက်ကိုကော်မုံဒီနည်းနည်းထပ်ပြီးတော့ထည့်လိုက်မယ်။ဟိုဆိုတော့ကျက်သားလေးအကုန်လုံးစီးသွားပြီဆိုတော့ကျွန်တော်စပြီးတော့ကြော်လို့ရပြီ။ဆိုရင်ကျက်သားမှလည်းညုံကောင်းနဲ့လည်းမွေးတယ်၊ဂျင်းနံလေးရတယ်အရင်ကမွေးတာပေါ့ဗျာ။ဆိုကျွန်တော်ကျက်သားလေးအရသာနေပြီးသွားပြီဆိုတော့ဒဲကိုပူပေးမယ်ဒဲကိုပူလာပြီဆိုရင်တော့ကျွန်တော်စီစားထည့်အောင်ဒီရင်ဆိုကျွန်တော်ချရတယ်ရန်ကုန်လည်းဘူးလေဗျဒီကျက်သားကိုကြော်လိုက်မယ်ကြော်တဲ့ခါကျရင်ကျွန်တော်ကျွတ်သွားအောင်လည်းကြော်မှာမဟုတ်ပါဘူးညိုအောင်လည်းကြော်မှာမဟုတ်ပါဘူးကျက်သားကိုကြော်တဲ့ခါကျရင်ကျက်သားပေါ်ရင်ကျော်လေးတင်းသွားပြီးတော့အထက်ကိုလည်းကျက်သွားတော့လိမ့်ကြည့်ပဲကျွန်တော်နေပြီးတော့ကြော်ပါပါကြော်ပြီးသွားလို့ရှိရင်ကျက်သားလေးပြန်ဖယ်ထားမယ်ပြီးတော့မှပေါင်ပြီးစီးစီးနဲ့ထည့်ပြီးစီးတက်ပြီးတော့ချက်သွားမှာပါစားကြည့်တဲ့ခါကျရင်တကယ်ကိုအရသာရှိပြီးတော့အရန်ကိုလည်းစားလို့ကောင်းပါတယ်ဘူးဆိုတော့စီပူလာပြီစီပူလာဆိုတော့ကျွန်တော်စားပြီးတော့ကြော်ရအောင်ကျက်သားလေးပုံရံကြောလေးတင်းပြီးလုံပြီးတော့ကျွတ်သွားပြီဆိုရင်ကျက်သွားပြီဆိုရင်တော့ကျွန်တော်ဒီကပုံရံချပြရပါဒီထဲမှာကျွန်တော်ကော်မုတ်လေးထည့်ထားတယ်စီလေးထည့်ထားတဲ့အတွက်ကြောင့်ကျက်သားမဆိုရသာလေးရလေးစီးပိုင်နေတယ်ပြီးလို့ရှိရင်နူးတာကလည်းခဏလေးနဲ့နူးနေတယ်ဗျဆိုရင်ကျက်သားမှာကျွန်တော်တော့ဂျင်းနဲ့ထည့်ပြီးတော့နေထားပြတဲ့အတွက်ကြောင့်နေအောင်ဆိုရင်ဂျင်းနဲ့လေးကိုမှုန့်နေရမယ်အခုဆိုရင်ကျက်သားအပေါ်ရန်ကြောတွေလည်းကျင်းလာပြီအထဲကိုလည်းကျက်ပြီဆိုတော့ပကံနဲ့ထည့်ပြီးကျွန်တော်ဆယ်လိုက်အောင်ခုဆိုရင်တော့ကျက်သားလည်းကြော်လို့ပြီးသွားပြီကျက်သားလေးကျွန်တော်ပကံထဲမှာဆယ်ပြီးတော့ထည့်ထားလိုက်ပြီခုဆိုရင်ကျက်သားနံလေးရယ်မှုန်းနေရပါကိုယ်ဆိုရင်အပေါ်ရမှာဆိုရင်သူကအပေါ်ကျော်တဲ့တင်းသွားပြီးအထဲကိုလည်းကျက်သွားပြီးကျော်ကော်မုံနဲ့နေထားတဲ့ကြောင့်အသားမှာလည်းစီးပိုင်မှုရှိတယ်အဲ့တော့ကျော် sauce နဲ့ပြန်ပြီးတွေ့ဝဲခါကျတော့ကျက်သားမှာရှိတဲ့ကော်နဲ့ပြန်ပြီးလုံးဝခါကျတော့ကျက်သားပပက်လေးမှာလည်း sauce ကလေးသူကသူစီးပြီးလုံးဝကျက်သွားမယ်အရသာလေးဝင်ဝခါကျတော့စားတဲ့ခါကျရင်ပို့ပြီးတော့လည်းအရသာရှိတာပေါ့ဗျာတဲ့ဦးရကျော်စီလေးတွေကိုနည်းဖယ်ပြီးထည့်ထားလိုက်မယ်ကျွန်တော်ချက်ဖို့အတွက်လိုအပ်တဲ့စီလေးကိုပဲဖယ်ပြီးထည့်ထားလိုက်မယ်။ပြီးရင်ဒေဝကလည်းပူပြီးသားစီရလည်းပူပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်စပြီးတော့ကြော်လို့ချက်လို့ရပြီ။စီရလည်းပူပြီးသားဆိုတော့ကျွန်တော်စောင့်ဆံမှုတော့ကျက်သွုံဖြူခြင်းထည့်ပြီးတော့စီတက်မယ်။
ချက်သွင်းပြူနေခြင်းနဲ့ထည့်ပြီးသွားခါကျတော့အပေါ်ကနေပြီးတော့ကျွန်တော်အနံ့ပို့ပြီးတော့မှုေးသွားအောင်လို့တင်းဟင်းအဓိကအနံ့နဲ့ဖြစ်တဲ့နံနက်ပွင့်ကိုထည့်မယ်ကိုယ်ဆိုရင်တော့နံနက်ပွင့်နဲ့လည်းမှုေးလာပြီနံနက်ပွင့်နဲ့မှုေးလာပြီဆိုရင်ကျွန်တော်ချက်သွင်းနေကိုထည့်ပြီးတော့အစီသတ်မယ်ချက်သွင်းနေထည့်ပြီးရတယ်မှုံမဲထည့်မယ်စစ်သက်ပြီးလို့အနံ့မွေးလာပြီဆိုရင်တော့အဲ့ထက်မှာကျော်ဆပြီးတော့အရသာတွေထည့်ရအောင်အရသာထည့်ဖို့အတွက်ကပါဝင်တဲ့ပစ္စည်းဖြစ်တဲ့ QC ပြီးသွားရင်ဘဲငန်ပြာရည်အချီကျောင်းလှဖို့အတွက်ကိုကြတော့ဘဲငံပြာရဲ့အနောက်ချက်မယ်ပြီးရင်မှုန်မယ်ပြီးရင်ကျွန်တော်တို့ရေထည့်လိုက်အောင်ကျွန်တော်အနှစ်လိုချင်တဲ့ဖြစ်တဲ့အတွက်ကြောင့်ရေနည်းနည်းလေးထပ်ပြီးတော့ပို့ထည့်မယ်။ရေထပ်ပြီးတော့မထည့်ခင်မှာကြော်ထားတဲ့ကြသားလေးတွေတော့ထည့်ရအောင်ကြသားလေးကိုလည်းအရသာနည်းနည်းပို့ပြီးစိတ်ဝင်သွားအောင်လို့ဒီဦးထဲမှာခဏလေးထားထားလိုက်မယ်။နှစ်ထားလိုက်မယ်။ပြီးရင်ကျွန်တော်တို့ရေနည်းနည်းထပ်ပြီးတော့ထည့်မယ်။အဲ့ဒီထဲမှာမှအရသာတွေဖြစ်တဲ့ကြက်သားမုတ်ထဲမှာပြီးသွားရင်တော့ဒင်ဟင်းရဲ့နောက်ထပ်အကြီးကအရာတစ်ခုဖြစ်တဲ့ပြားရည်လေးထဲမှာပြီးသွားရင်အနံ့ပေါ်ပြီးမှုေးသွားအောင်လို့မြေကောင်းလေးထဲမှာဟဲ့ရှာပြီဆိုကျွန်တော်လည်းထပ်ပြီးမှုေးလိုက်ရအောင်အခုဆိုရင်တော့အနံ့ကတော့တော်တော်လေးပြည့်စုံနေပြီဆိုတော့အရသာပြုတ်ရှိမယ်ဆိုတော့ကျွန်တော်ထပြီးတော့ကြီးကြီးလေးအောင်အနံ့ကတော့တော်တော်လေးပြည့်စုံနေပြီအရသာကရလာတယ်ကွက်တိပဲဗျရလာတယ်အနေတော့ဖြစ်သွားပြီဆိုရင်ကျွန်တော်အနှစ်ပုံပြရအောင်လို့ခြေလေးနည်းနည်းထည့်ပြရတယ်ကျွန်တော်ချပါရပြီ။အဲ့ထည့်ဦးမှာကျွန်တော်ဘာထည့်ဦးမလဲဆိုရင်ချက်သွုံမွေးလေးနည်းနည်းလှီးပြီးထည့်ဦးမယ်။ဟဲ့ဦးဆိုရင်တော့အနှစ်လေးရပြီဆိုတော့ကျွန်တော်မိပေပြီးတော့ဒဲပေါ်နဲ့ချလို့ရပါပြီ။ချတော့ရပြီဆိုတော့ပကံလေးကိုကျွန်တော်ထည့်လိုက်ရအောင်ပကံကံပီရာလေးတွေကိုနည်းနည်းလေးတုပ်လိုက်မယ်ပြီးွားရင်စောစောလီးထားတဲ့ကျက်တုံမင်းနဲ့ထပ်ပြီးတော့ထင်ပေးလိုက်မယ်ဟဲ့ခုဆိုရင်တော့အနံလည်းမွေးတယ်ချက်ရတယ်လွယ်ကူတယ်စားရတာလည်းအရသာရမ်းရှိလာတဲ့ကြက်သား QC နဲ့ဘေးအချက်လေးရတော့ပြီးွားပါပြီဗျာဟုတ်ကဲ့ပါအခုဆိုကျွန်တော်ပထမဟင်းလည်းဖြစ်တဲ့ကြက်သား QC နဲ့ပြားရည်ဟင်းအပြီးွားပြီဆိုတော့ဒုတိယဟင်းတစ်ခုဖြစ်တဲ့ဝတ်သားနဲ့ကျွန်တော်အသီးပဲလေးနဲ့ကွယ်ဟင်းကျူလေးကိုစားပြီးတော့ချက်ရအောင်ကျွန်တော်ဖြူလေးကိုဓာပြရိုက်မယ်ပင်ဂျင်းလေးနည်းနည်းကိုပါပါလိမ့်မယ်
ကျွန်တော်ဖြူနေတဲ့ဂျင်းနဲ့ကိုလည်းပြင်ဆင်ပြီးသွားပြီဆိုတော့ကျွန်တော်ချက်ဖို့အတွက်ကိုပိုတိုးယူလိုက်မယ်။ကဲအဲ့ဒါဆိုရင်ကျွန်တော်ကျောင်းစတိုင်းပဲတဲ့ဟိုအပူပေးမယ်။ပူပေးပြီးလို့ရှိရင်စီလေးနည်းနည်းပဲတဲ့စီလဲပူလာပြီဆိုရင်တော့ကျက်သွုံဖြူနဲ့ဂျင်းနဲ့ကိုထည့်ပြီးတော့စီတတ်မယ်ကျက်သွုံဖြူနဲ့ဂျင်းနဲ့ထည့်ပြီးတော့စီတတ်တယ်အနံ့မွေးလာပြီဆိုရင်တော့ကျွန်တော်ဝက်သားနုနုဆင်းထားတာကိုထည့်မယ်ဆိုဝဒန်းလို့စဉ်းစားချက်ပြီးလို့အနံ့လည်းမှုလာပြီးအသားရည်လည်းစသည်ကြည်ဝါပြီဆိုရင်တော့စတော့လိချတဲ့ဘန်ကော်ပီစိပြီးရင်ဆယ်လရီပြီးရင်မှုမဲထည့်မယ်ဒီ why အနံ့နေတဲ့စုံသွားပြီဆိုတော့ကျွန်တော်ရေထည့်ပြီးတော့စူအောင်တည်လိုက်ရအောင်ကဲခေါလုံးနှံ့ဆက်သွားပြီဆိုရင်တော့အရသာစားပြီးထည့်ရအောင်အရသာထည့်ဖို့အတွက်ကကျွန်တော်ဟင်းဒီမှာမပါမဖြစ်ချက်သားမဟုတ်လေးထည့်မယ်ပြီးသွားရင်အချိုတက်ကိုကြတော့တရားလေးနည်းနည်းထည့်မယ်ပြီးရင်မြေရောက်ကောင်းလေးကိုနည်းနည်းလေးထည့်မယ်ရေမစူသေးဘူးဆိုတော့ရေစူတာလေးခဏဆောက်ရင်းနဲ့ကျွန်တော်ဘာလို့လုပ်ရမလဲဆိုတော့ဒီဟင်းမှဆိုရင်နောက်ဆုံးမှကော်ရီထည့်မယ်ပြီးလို့ရှိရင်ကြောက်လုံးဖောက်ထည့်မယ်ဆိုတော့ကြောက်လုံးကိုကျွန်တော်ဖောက်ပြီးတော့ခေါက်လိုက်အောင်ကျွန်တော်ကြောက်လေခေါပြီးသွားပြီဆိုတော့ကိုယ်ရင်ဟင်းညိုဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကောမုံလေးကိုရေဖြော်လိုက်အောင်ကောမုံလေးကိုမူလကောင်းအောင်လို့ရေထည့်ပြီးလို့ရှိရင်ကျွန်တော်ကောမုံလေးပျော်အောင်လို့ဝင်ပေးလိုက်ဆိုတော့ကော်မုံလေးရေဖြော်ပြီးသွားပြီဆိုတော့ဟောကျွန်တော်ဟင်းယူလဲစူလာပြီစူလာပြီဆိုရင်နည်းနည်းလေးပွေပေးလိုက်မယ်အရသာလေးနည်းနည်းတော့မြင်ကြည့်ရအောင်ရလာရတော့ပဲအဲကိုယ်ထဲဦးမှာဆိုတော့ကျွန်တော်အဲ့ပေါ်မှာဖြစ်နေတဲ့ကြောင့်ကြက်သားမှုတွေနဲ့တက်ပြီးထိုင်လိုက်မယ်အခုဆိုရင်ရပါပြီရပြီဆိုရင်မီးလေးနည်းနည်းလေးပြန်ပြီးထိုင်လိုက်မယ်တင်ပြီးသွားလို့ရှိရင်ကျွန်တော်ကော်ရီစားပြီးထည့်လို့ရပြီကော်ရီလည်းဖြည်းဖြည်းချင်းပြီးထည့်မယ်ဆိုတော့ကော်ရီလေးရှားပါပြီဆိုတော့နောက်ဆုံးပိတ်တွေနဲ့အပေါ်ကနေပြီးတော့ဆွဆွခောက်ထားတဲ့ချက်လေးကိုငွေပြီးထည့်ပေးလိုက်မယ်ခုဆိုတော့ခင်းလျာကတော့ပြပြဆုံဆုံပြီးဆုံးပါပါဗျာအဲ့တော့ကျွန်တော်တို့ပြပေးလိုက်မယ်ပကံလေးကိုခက်ပြီးထည့်လိုက်ရအောင်ပေါ်နေမှာဆောဆောကဒီရက်ထဲမှာကြံတဲ့စ
salary လေးနည်းနည်းပေါ့နေပြီးချွေပြီးတော့ထည့်ပေးလိုက်မယ်နောက်ဆုံးပိတ်မှာတော့ငွေကောင်းလေးနည်းနည်းဖြူပေးလိုက်မယ်။အဲ။အဲဆိုရင်တော့ကျွန်တော်ဒုတိယဟင်းလံဖြစ်တဲ့ဝက်သားနဲ့ကော်ရီဟင်းချိုလေးကတော့ပြီးသွားပါပြီဗျာ။ဟုတ်ကဲ့အခုဆိုရင်တော့ကျွန်တော်ဒီတိဆက်ပေးခြင်းနဲ့ဟင်းလံတစ်ခုကတော့ပြီးသွားပါပြီ။တကယ်ကိုလည်းရန်နံလည်းမွေးတဲ့အခြားသားလည်းရှိတဲ့ဟင်းလံတစ်ခုပဲဖြစ်ပါတယ်ဗျာ။ပရိသတ်များလည်းကျွန်တော်ဒီတိဆက်ပေးခဲ့တဲ့ဟင်းလံတစ်ခုကိုစနစ်သက်မယ်လို့ချင်ပါတယ်ဗျာ။ပထမတစ်ခုကဆိုရင်တော့ချက်သားမှာမှုမဲနဲ့ကျွန်တော်တို့ကကျူစီနဲ့ပြားရည်လေးနဲ့ချက်ထားပါချူချိုလေးနဲ့ရန်နဲ့မွေးတဲ့စောက်လည်းရန်ကောင်းပါလေဗျာနောက်တစ်ခုကဆိုရင်တော့ဝက်သားရဲ့ကျွန်တော်မှုမဲရဲ့နောက်ပြီးဒီဘက်ကနေပြီးတော့ဘန်ကော်ပီစိမ့်လေးနဲ့ပေါ့ထည့်ပြီးတော့မှကိုယ်ရည်လေးနဲ့ကြော်ထားတာပါတကယ်ကိုရတာကောင်းပြီးတော့စောက်လည်းရန်ကိုရတာရှိတဲ့ကိုယ်ရည်ဟင်းချိုလေးဖြစ်ပါတယ်ဒီဟင်းလည်းတစ်ခုကဆိုရင်တော့တကယ်သုံးဆွဲလိုက်မယ်ဆိုရင်တော့ရန်ကိုလည်းလိုက်ဖက်ပြီးစောက်လည်းရန်ကိုကောင်းပါတယ်ချက်ရတာလည်းရန်ကိုလည်းကောင်းပါတယ်ဗျာဒါကြောင့်မကျွန်တော်ဒီနေ့တိဆက်ပေးခဲ့တဲ့ဟင်းလည်းတစ်ခုလည်းပြည့်စုံများအားလည်းပြန်လည်းမြည်းစမ်းကြရင်တွေးထွေးတဲ့အမိသားစုပေါ်များကိုပန်းဆိုင်နိုင်ပါစေလို့ဆုတောင်းပေးနေတယ်ပဲနှုတ်ဆက်လိုက်ပါရစေဗျာ။ကြည့်ရှုအားပေးကြတဲ့ယနေ့စာအုပ်ပဲပြည့်စုံများအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရစေဗျာ။